ချစ်လက်စွာသောဒီကမ္မမသာသမီများနဲ့မေရောအားသရာချင်းညူသူဓမ္မမိတ်ဆွေအပေါင်းတို့အလုံးကိုနှစ်သိမ့်ခြင်းပြီးတော့မေရောရဲ့ခြေရင်းမှာလွေထွေပြူငါစွာကျိုးဆူပါတယ်အကြောင်းအမျိုးမျိုးအကြောင်းမို့သုံးနှစ်တာဝေးကွာနေခဲ့ရပြီးအခုမေတော်ရဲ့ခြေရင်းမှာပြန်လည်ဆုံစည်းခွင့်ရခဲ့ကြပါပြီဆုတောင်းခြင်းများစွာနဲ့ကျေးဇူးပါတယ်ကောင်းခြင်းမင်္ဂလာကျေးဇူးတော်အပေါင်းခံယူနိုင်ကြပါစေလွန်ခဲ့တဲ့နှစ်နှစ်ကမေတော်ဟာကျွန်တို့ကိုရှာဖွေခဲ့ပါတယ်ဂျေရုဇလင်ဗိမာန်တော်မှာပျောက်ဆုံးသွားတဲ့12နှစ်အရွယ်သားတော်ယေရှုကိုရှာသလိုကျွန်တို့ကိုမေတော်ကလိုက်လံရှာဖွေခဲ့ပါတယ်ဒီနေ့တနိုင်ငံလုံးအတိုင်းအတာနဲ့စပြီးတော့ငိမ့်ချမ်းခြင်းနဲ့ဂျေအေးတင်းမြတ်ချင်းတို့ရဲ့မိခင်မေတော်ထံပြန်လာကြတယ်ကျွန်တော်ဟာယေရှုမာရိယာဇူဇယ်တို့ရဲ့တန်ရှင်သောအိမ်တော်စုပြန်လည်ရောက်ရှိလာကြပါပြီ။ဆန့်တန်းထားတဲ့မေတော်ရဲ့လက်များကကျွန်တော်ကိုကုသပါစေ။ချူသာစွာနှစ်သိမ့်ပေးတဲ့မေတော်ရဲ့စကလုံးတွေကကျွန်တော်ရဲ့ကာယရေး၊ဝိညာဉ်ရေး၊စီးပွားရေးနဲ့လူမှုရေးစတဲ့ဒဏ်ရာတန်းကျက်များကိုကုသပေးပါစေကျွတ်ရဲ့မေတော်ဟာကုပေးနိုင်စွမ်းတဲ့တမားတော်တူဖြစ်ပါတယ်တန်းချီတဲ့လူတွေကိုကုသပေးတဲ့လူမေတော်ဖြစ်ပါတယ်ထောင်ချီတဲ့လူတွေကိုကုသပေးတဲ့တမားချင်းရဲ့မေတော်ခဏကနီမေတော်ဟာလည်းပဲဖြစ်ပါတယ်မေတော်မာရီယာဟာသာဝရသမားတော်ယေရှုခရစ်တော်ရဲ့မိခင်ဖြစ်တဲ့အတွက်မေတော်ရဲ့တကူအကြီးသောလက်တော်ကကုသပေးပိုင်တဲ့ခရစ်တော်ထံကျွန်တို့ကိုဥဆောင်သွားပေးပါလိမ့်မယ်။သခင်ခရစ်တော်ရဲ့သွေးတော်ဟာကျွန်တို့ရဲ့ဝန်내ပူဆွေးမှုတွေကိုဆေးကြောပြစ်ပြီးတော့ကျွန်တို့အားပြေဝတဲ့သူများဖြစ်လာအောင်လုတ်ပေးတော်မူပါစေကျွန်တို့ရဲ့အဖြစ်ကစာလံကျမ်းအခန်းကြီး122မှာဖော်ပြတဲ့ဂျူးလူမျိုးတွေရဲ့အဖြစ်နဲ့တူပါတယ်စာလံကျမ်းမှာဖော်ပြထားတဲ့ဂျူးလူတွေရဲ့အခြေအနေကဆိုပါလို့ပါတယ်သူတို့ဟာကြီးမားတဲ့အန္တရာယ်နဲ့ရင်ဆိုင်နေကြတယ်ယုံကြည်ခြင်းအတွက်ပြင်ပန်းနှိပ်စက်ခံရတယ်နေရစွန့်ခွာပြေးရတယ်အစာရေးစာငါပြခဲ့ကြတယ်သူတို့ရဲ့မြို့တော်ဂျေရုဇလင်ကိုဘယ်တော့ဝင်ရမလဲဆိုပြီးတော့ညှော်လင့်နေကြတယ်ဂျေရုဇလင်မြို့ဟာတာမန်မြို့တော်တစ်မြို့ထက်ပိုပါတယ်ဂျေရုဇလင်ဟာငြိမ်သက်ခြင်းအတွက်ကြီးမားတဲ့ပြာရုပ်ဥပမာတစ်ခုဖြစ်ပါတယ်ဆာလံတစ်ချေရေးဖွဲ့သူကဂျေရုဇလင်မြို့ကိုသွားကြမယ်လို့ပြောနေတဲ့အတန်တွေကိုကြားရတယ်။ဘုရားသခင်ရဲ့အိမ်တော်ကိုတက်သွားကြဆိုပြောတဲ့အတန်တွေကြားရတဲ့အခါမှာဝမ်းသာပျော်မြင့်ရတဲ့အကြောင်းရေးဖွဲ့ထားတယ်။ဆာလံကျမ်းရဲ့စကားလုံးများအတိုင်းပဲလွန်ခဲ့တဲ့3နှစ်တာမှာမြန်မာပြည်သူပြည်သားတွေဟာညောင်လေးပင်မေတော်ရဲ့ပွဲတော်ရဲ့ဘယ်တော့ညာကြည့်ပါရမလဲဆိုပြီးတော့ညော်လေးတန်းတခဲ့တယ်ညောင်လေးပင်မေတော်ပွဲသွားကြရအောင်လို့ပြောတဲ့စကားသံတွေကိုစောက်ပြောနေခဲ့ကြတယ်အခုကျွန်တော်တို့ဒီနေရာကိုရောက်နေကြပြီအိုဂျေရုဇလင်ကျွန်တော်တို့ဒီသင်ဤတတိုင်းများအတွေ့ယခုပင်ရနေကြပါပြီဆိုတော့ဆာလံကျမ်းရဲ့စကားအတိုင်းပဲကျွန်တို့ကြွေးကြော်လို့ရပါပြီအဝေးရောက်နေတဲ့သားသမီးတွေအိမ်ပြန်လာရတဲ့အခါမှာ
Kiwara, Mikin Yoga, Wanda Yadu, Chosu the Lu, Chinatanajin, Piwara, Miro Aleve, Chudugu, Lekan, Chosu Nibare. One Chiqueji, Miro Hab, Chinoto Ye, Najim Murigo, Tibare. Tarabu, Mimu Nisa Nimbang Biro, Aveda Kayare Chima, Karai Bema, Yanni the Lu. အဲ့တမဲ့တဲ့တားတော်ရဲ့အလောင်းကိုကိုယ်ပိုက်ခဲ့တဲ့မေတော်ဟာကျွန်တော်တို့ရဲ့ဘူးဆွေးတော့ကားတွေကိုနားလေပါတယ်မေတော်ဟာကျွန်တော်တို့ရဲ့မျက်ရည်တွေကျွန်တော်တို့ရဲ့အားနေခြင်းတွေကိုသိပါတယ်နာကျင်မှုမျိုးစုံနဲ့ရောက်ရှိလာတဲ့သူတိုင်းကိုမေတော်ဟာတနာကျင်နာစွာနဲ့ကြိုးဆိုပြီးတော့အမှန်တကယ်နှစ်သိမ့်ခြင်းပေးပါလိမ့်မယ် ဒီနေရာနေပြီးတော့ပြန်လဲသွားကြတဲ့အခါမှာမေလို့ရဲ့နှစ်သိမ့်ပေးခြင်းတွေကုသခြင်းတွေကိုထွေးပိုက်ပြီးတော့အနာရောဂါတွေကင်းစင်စွာနဲ့ပြန်သွားနိုင်ပါစေ။ဒါပြုလို့လဲဆိုလို့ရှိရင်သာဝရတမားတော်ကြီးဖြစ်တဲ့သားတော်ယေရှုသာမေတော်ဟာတို့တူတူဦးစီအတွက်ဂျားဝေဆုတောင်းပေးလို့ပဲဖြစ်ပါလိမ့်မယ်။ กายาเยဝิญญေยစိတ်ပိုင်းဆိုင်ရာစီးပွားရေးရာလူမှုရေးရာစသဖြင့်ဘယ်ပေါင်းစုံလိုအပ်နေတဲ့ကုသခြင်းကိုကျွန်တော်တို့တူးချင်းတဲ့နိုင်ငံတော်လုံးမှာပြေဝဆွာရရှိပါလို့ဆေလို့ဆန္ဒပြုဆုတောင်းပါတယ်။တမ္မာကြီးရဲ့မဲတော်ကျွန်တော်နိုင်ငံအတွက်ဆုတောင်းပြုတော်မူပါ ဝင်လေ၍ပြည်မသူပေါင်းတို့ငါထံသို့လာကြတော့ငါသည်သင်တို့အားနှစ်သိမ့်ခြင်းကိုပေးမည်။သမာတိခန်းကြီး၁၁:၁၈လို့ခေခွတ်တော်ထံပါမှာနှစ်သိမ့်မှုကိုရှာဖို့ရန်အတွက်မေတ္တာခင်မကလည်းပဲငါအားညံ့တို့သူပေါင်းတို့ငါထံသို့လာကြလောငါဤတည်တိဝလာများစွာဘွားလေစွာစားတော့ကြလော ศีลขันธ์26ชั่วมาเพราะเวเมรอากรุณาเนี่ยไถ่ขอดีบาเรทีนี้เมรอว่าชนุดอาลุด้วยบาตรีสกาเป้จินเลยป้าจินมาเลยเมรอเนี่ยเบิ่มมาเนาะဖြစ်တဲ့ဒီနေရာမှာဘာตรีสกาจ้าရပါမလဲศาลันเตีย22มาယနေ့ ยิสัยเนียะและจုံเนียะและอย่าတွေเป็ดตินถะနေเลยสู่ราတွေ့နေเนี่ยจุลุမျိုးတွေဟာငိမ့်ချမ်းချင်းရာဖို့အတွက်เยรูซาเล็มမြို့ကိုတက်ပြီးတော့ဘုရားဖူးခီးသွားကြတယ်เยรูซาเล็มမြို့ရဲ့အမည်ဟာငိမ့်ချမ်းချင်းမြို့တော်လို့အ내အတိတ်ပဲရတယ်ဒါပေမဲ့เยรูซาเล็มမြို့ဟာငိမ့်ချမ်းချင်းတော်မရှိဘူး သမိုင်းကိုပြန်ကြည့်မယ်ဆိုရင်ဂျေရုဆလင်မြို့ဟာနှစ်ကြိမ်ဖြည့်ဆည်းခံရတယ်။၂၆ကြိမ်ရန်သူတွေရဲ့ဝိုင်းနာခံရတယ်။၅၂ကြိမ်အတိုက်အခိုက်ခံခဲ့ရတယ်။၁၃ကြိမ်မြေပြင်ပေါ်မှာပြားပြားဝှက်သွားအောင်ဖြိုဖျက်ခြင်းခံခဲ့ရတယ်။၄၄ကြိမ်တိုင်အောင်ရန်သူတွေတိမ့်ပိုက်တာခံရတယ်။ ဒီတမိုင်းအကြောင်းကိုကြည်ကျင်အပြင်ဂျေရုဆလင်မြို့အတွက်တိုက်ခိုက်ခံရတဲ့ဖြည့်ဆည်းခံရတဲ့ဆိုတာသူစံတဲ့အရာမဟုတ်ပါဘူး။ဒါကြောင့်လဲဆာလံကျမ်းမှာဂျေရုဆလင်မြို့ရဲ့ငြိမ်းချမ်းခြင်းအတွက်ဆုတောင်းကြပါဒီအနေနဲ့ချက်လို့ထာဝရဘုရားကတောင်းဆိုပါတယ်။ဆုတောင်းခြင်းထဲမှာဂျေရုဆလင်မြို့ဘေးအန္တရာယ်ကင်းရုံသာမကပဲနဲ့ อิสราเอลမျိုးသားလုံးကောင်းကျိုးနဲ့မြို့ထဲမှာရှိကြတဲ့မိတ်ဆွေအားလုံးအတွက်ပါဆုတောင်းပို့ရန်အတွက်ဖိတ်ခေါ်ပါတယ်။ဒီနေ့ဒီနေရာမှာမေတော်ကလည်းပဲအလားတူဖိတ်ခေါ်နေတယ်။ဒီနိုင်ငံတော်အလုံးမှာငြိမ်းချမ်းခြင်းရှိဖို့တိုင်းသူပြည်သားများဘေးအန္တရာယ်ကင်းစေဖို့စားလောင်မှုတိတ်နေသူတွေအတွက်အစားအစာရရှိဖို့ ဖျားနာတဲ့လူတွေအတွက်ဆေးရရှိဖို့နေစရာအိမ်မရှိတဲ့လုံခြုံတဲ့အိမ်များရရှိဖို့ဆုတောင်းပေးကြဖို့မေတော်က
chúng tôi cũng phải khó nhỉ bà đấy. Chúng tôi cố lại ngã. Tại nhà đàn chết đi nè, bị nè bị mẹ. À lông đó, tụ nhà tụ tà chê, nhà xin này bùi đuệ. Sự cao ơn giải áo. Nhìn chá nè tụ nè mà, chúng tôi à lông bông mà đại nhị thay giá mẹ. Cô ấy ngô, bình nhìn giải áo lê mẹ. Chúng tôi hà mẹ rõ yếp bình mà đó mà, chế dụ tình nè xin lông đá nè. Chúng tôi bà sư yông bì đó, Sala yi phe tu ne tu tu su taong jaya. O Jerusalem, ting a chimya no do tu a lo no tu te che wa ba si. Ting ye, yu yu te dai miya a tui, nying chan ji si ba si. Ting yi nan do miya a tui, tu te che wa ba si. Chino yi ni go ma na ma mi sui ting e ji miya chan da ji, kong jo tui. Tên là những trẻ trẻ sĩ bà dễ hù cho đủ sự tâm bà dì. Mẹ rõ hà, ám bè đô tù gồm nhà gồ lúc bế nảy dọa sĩ tù phía bà rè. Cho đủ tình nhà mà, ạ tù gà sư yông bì đô. Tù chê mẹ rõ gà, kà nà miu mình là sông bùa mà, tà rô thà tàu sâu đề đài mẹ, cho đủ tàu sâu dạ mẹ. Ô lô tà xin đô mê rô thà, lê miá sàn tà liê, chân đô đô tàu sâu đi mà. Bà lá phí nê đô, chân đô đô yê chào ô chào lô ngô, à tà bê đô miô linh chư, vãi dà bì yê nê, phí bê rô mù bà. Yông chí chê nê tàu sâu đi, chân đô yê bà lá phí nê đê chào ô chí chào lô ngô, à tà bê đô miô linh chư, vãi dà bì yê nê, phí chá yá ô. Tu sĩ khai tâm nhạc gồ, tu chả lo sù rè mê rò yè mênh sù tà hà. Thì nai ngàn tà vang lò mà, bè tên thập dì rò. À nà sì tù rè gò, thuật biên nì à rè tù rè gò, sì tò gà yào nì rè tù à lò tì yào mà chà. À yào tài, chà sì nài mà sì. Bà lá phì nì rè chào ô chào lò ngà bà rùi lè. Mà con đu xe ai đuổi mà phía đề ở trang phê chê. Ngâm mô khóng bá chê. Giá yu áo xung quá bí á chê. Thế chê. Sinh á chê nè. Sinh tiên á ngê chê sù rè. À yá chào khu chào mô. Chào ô chào lô hà. Bà lá phía nì bà rè. Thì mà con mô gô Israel lưu miu nha khán giá yá ghê tà lô. Chúng tôi lại về khán giá này à bà rồi. Cả năm nhưng mà mấy rồi biểu kê đây được cố hả? Đi mẹ mà lại bàn lại phía bà chứ. Chế ế tế mẹ chế hả? Đi nãy ngàn mà chúng tôi lại bị đá dù lại mà chúng tôi đủ gì ế bà hoa mà xa tiền phía bà chứ. Bà là phía này là chào ô chí chào lô hả? Phía thật kê ế gạo nhìn mình là chào khu nè biểu hả bà chứ. Ở đây chào khu ạ. Nhìn chàng nhé. Chị ế tế mẹ chê. À xa. Nhi à ế. Lưu bụ. Phụ lâu yên nè. Khả nà yì dọn phía bà lê. Chúng nó đôi yà yông chì chê yà. Tì kê yà rà gà. Chúng nó đôi yà phía tì kê yà. Lưu đà rù yà đô khá vệ tà nà gô. Mẹ vệ khán xa bô. Lưu ế phía gô yù kê bà lê. Thông báo mẹ dọa đó, chúng tôi nâng ngàn đá rồi lô bè khít đó hả? Tức cổ tù, bà lá phía xì kè rè. The kenosis, the emptying. Phía tư kè ngà, mì mì yè bó ngôn đó gò sông khóa bì rò. À xoán xa mì xì rè, lù tù ưu phía khán yù bì rò. Chúng tôi yông chì chì yè mạng đài bà hô phía kè rè. Chúng tôi yè phía tư kè ngà, Emmanuel. Chúng tôi nè, ạ tu sĩ đó, phía phía bà rè. Chúng tôi nè, đúng là sinh hình chinh thê mà. Chúng tôi nè, chú bè chinh mòa nì chinh thê mà. Chúng tôi nè, ấm áo dù rè mà. Chúng tôi nè, bù suy tó gà rì rè mà. Phía thức hình à. Chúng tôi nè, ạ tu sĩ nè, xuống là. Chúng tôi, ạ khai mà, yông chí chá bà rè. Cá rảnh thang bì rè nào, cá lùa rì,
Lutakosi, Shaudwani, the Kidoye, Kada, Kia, Kaba, Nabyama, Selepchini, there. Within our Kantani, Yare, Trudoye, Nigo, Mandamari, Myama, Kidoha, a Jinji, Kadaima, a Tim Kanyani, Zepchibare. Meroye, Chiyima, Suweni, Jare, Chinodugule, Meroga, Nithin Bini, Rabbi. ကျွန်တော်တို့ရဲ့မျက်ရည်တွေကိုမေတော်ကောင်းကောင်းသိနားလဲပါတယ်။ဒါပြုလို့လဲဆိုတော့ကျွန်တော်တို့ခံစားနေရတဲ့ဒုက္ခဆင်းရဲခြင်းတွေကိုမေတော်ကိုယ်တိုင်ခံစားခဲ့ပါပြီ။မေတော်ဟာဆင်းရဲဒုက္ခဖြစ်တယ်။ပိုင်ဆိုင်မှုတွေလည်းပဲမရှိဘူး။ချမ်းသာတဲ့ဆွေမျိုးချင်းတွေလည်းပဲမရှိဘူး။ဘယ်လည်းမျိုးမှနေစရာမရှိလို့နွားတိကုတ်မှာကလေးမိဖွားခဲ့ရတယ်။ ตัวเจ้านาคลีฤาเวตะเกยสุท่านลาแก่จ้ะดาใบแม้ทีโลกิยะสิ้นเยมวยติจินเดมากองกินเยกองจีมิงคลาเนี่ยปิสุแก่เลยกองกินยามมาตมานรฤาเตติโสจีจูจาแก่จ้ะเลยหมองไม้ณีเนี่ยญะเฉิงมาตัดชินทออินอสุอ่าลิ้นเล็ดเจตายาโกกองกินยามมา တွေ့ခဲ့တယ်သူစိန်ခေါ်ခြင်းမျိုးကိုမေတော်ကကျွန်တော်တို့ကိုလည်းပဲပြီးနေပါတယ်မေတော်ကအစွမ်းတကူကိမဲ့ပြီးစင်းရဲ့နှုံချတဲ့မိသားစုကနေဖြစ်ပေမဲ့အမန်ယူရဲ့ဖျားခင်ဟာသူမနဲ့အတူတူရှိတယ်လော့ကီရဲ့တကူကြီးထွားနေသူကမျက်လူရှုထားချိန်မှာ ကောင်းကင်ရဲ့တေးသံတွေနဲ့ညိုင်ဆိုင်နေခဲ့တယ်ဒီမေတော်ဟာကျွန်တော်တို့တူးစီကိုနာမည်နဲ့ခေါ်ပြီးတော့ဗာပြောတယ်ထင်တယ်ပါတယ်မေတော်ပြောတာကမှန်ပါတယ်တင့်ပတ်လယ်မှာအမောင်သူလွမ်းနေပါတယ်ဒါပေမဲ့ယုံကြည်ခြင်းကိုစုပ်တိုင်းထားပါ ကောင်းကင်တမန်တွေရာနေချာကြီးတင်းကိုပြီးဆိုနေကြတယ်ကြည်လျာမှာစိတ်ပျက်စရာတွေပြည့်နေပေမဲ့ယုံကြည်ခြင်းဟာကောင်းကင်ထက်ကကျယ်တွေလို့ကျွန်တော်တို့ကိုဒီနေ့ဒီရက်ထဲကနေအောင်မြင်စွာနဲ့ဖောက်ထွက်နိုင်ဖို့အတွက်ဥစ္စာလမ်းပြပါလိမ့်မယ်နေစရာအိမ်မရှိတော့တဲ့ကျွန်တော်တို့ကို မေတော်ကအဘိစကားဆိုပါလိမ့်မယ်။ကောင်းကင်တမန်ကသူမေတော်လေးအပေါ်မှာကြားရောက်လာမဲ့အန္တရာယ်ကိုအိမ်မက်မှာသတိပေးတဲ့အချိန်ညအချိန်မဟုတ်တဲ့အချိန်အီဂျစ်ပြည်ကိုထွက်ပြေးခဲ့ရတယ်။ကိုယ်အိမ်ကိုယ်ရာကိုစွန့်ခွာပြေးရခြင်းဒုက္ခနဲ့ သူပြင်သောကစိတ်တွေရဲ့နေထိုင်ခြင်းကိုမေတော်သိနားလဲပါတယ်။သားတော်ကိုဗိမာန်တော်ထဲမှာပူဇော်တဲ့အချိန်မှာဓာခွနဲ့ချောင်းကသူမရဲ့နှလုံးသားကိုထိုးဖောက်လိုက်မယ်လို့စီမေဟူကသတိပေးခဲ့တယ်။သားတော်ဖျားကိုမိမိဝမ်းတော်မှာလွယ်ရမယ်ဆိုတဲ့ခေါ်တော်မူခြင်းကသူမရဲ့နှလုံးသားကိုဓာခွနဲ့ချောင်း ဆိုင်ဝင်ခြင်းခံရပြီးတော့ဝန်내ကြည်ွယ်တဲ့မေတော်ဖြစ်ရပါတယ်။မေတော်ဖြတ်တန်းလာခဲ့ရတဲ့အသက်တာကိုကျွန်တော်တို့စိတ်ပရိစိတ်တိုင်းပဲဆင်ခြင်ချောက်ရှုကြတယ်။မေတော်ဘဝမှာဝန်တာခြင်း၊ဝန်내ခြင်း၊ဖုံးချင်ရှားခြင်းနဲ့ထွန်းလင်းတောက်ပခြင်းတွေနဲ့ပြည့်နေတယ်ဆိုတာကျွန်တော်အားလုံးရှင်းရှင်းလင်းလင်းနဲ့သိကြတယ်။ ဒီနေရာမှာစုပြီးတော့ကျွန်တော်တို့တဏှီတညာကြီးတောင်းတဲ့နဲ့စုခြေစုကအိုးမေတော်မေတော်ရဲ့လော့ကီသက်တာတစ်ချောင်းလုံးကိုမရိမ့်မရိုင်ပဲနဲ့တဲမဆွာရှောက်လန်းနိုင်ရန်ရရှိသောခွန်အားသတ္တိကိုသာသမီတို့အားလည်းပဲပြီးတော်မူပါလို့တောင်းလျှောက်ကြရအောင်မေတော်ဟာကျွန်တော်တို့ကိုမိမထားဘူးစွမထားဘူး
Tamayin-chao-lo, piyan-ji-lai-be, so-ji-me-ro-ha, lu-da-mya-ne, adu-ru-si-ni-re-su-ra, ten-sha-re. Fatima-ma, Lud-ma, Mexico-ma-si-de, Guadalupe-ma, Macabu, Mandalay-chan-na-go-ma-le-be, me-ro-ye, sen-du-ti-si-de-ni-ya-gu, eme-ma-po-pya-ge-re. Me-ro-ha, tru-ru-gu, pe-ro-ma, mi-ti-bi-ta-ba-gu, tu-ti-ti-ni, ni-nyang-li-be-ma, เมรอเยอสวงโกตรุตรุขันษานี่จะบาเรปีนี้คันนี้ยะราก็นี่พี่แล้วเนาะเยรูซาเล็มยกโกเปลี่ยนแลวินยอกลาขึ้นยะเดอิสราเอลฤดูโกตรุตรุแล้วเวทีนี้มาเปลี่ยนแลสุเวขึ้นยะเดเฉยมาเมรอเยตรีสกาก็สิทธิ์เป็ดอ้างเงินเสียตรีสกาบ่ฮู้บ่าวเหี่ยวลินจินเนี่ยปี้วาเดตรีสกาဖြစ်ပါတယ် เซบรีไซเฉยมาสุดท้ายเนี่ยเฉยมาท้าวชุซินญินดโลเมร่อเยอะเสร็จตามาวันเนจีปวยจีปวยจีกวยปวยเสียผิดดโลวันเมียววันตาเสียดิแล้วเวสิบาเดรัตตะสงเนเนี่ยบวรเนี่ยด้วยจูမျိုးสงผิดไปแม้เมร่อหางายวินญินดีทาวรพยาธิคินโก ชิมุอีสุรัตเจงสุไนเดงาอีวินญินอีทาวรพยาโกชิมุอีงาอีเซนโลดีงาอีแกเดชิพยาธิกไนชวนละวะเมี่ยวเจชิอีจามุกากรอดีมิมิจุมมาอีนิ่งฉะดออภิโกชุรอหูมีจุคุมาซาฤทธิ์ขัดเต็งดอลูอเซเซตุดีงาโกมิงลาชีดอตุโคจาเลมี จำบุกัดโกจีดอเข็นดีงาโพจิมยาดออมุยาโกปิรามุกีครอยนมารอดีตันชิมุมยาดอมุกีครอยกรุณารอดีแลมิมิโกเจ้าอยู่อยู่ดีนอตุรุปอตุตาสิมิเสเตี่ยวเลยดีครอดีนยงดออาภิขวาตะโกโกปะรามุยไส้ไนมานะถอลวาดอตุรุโกกวนล้วยสีรามุดี กรณีเอ้าจีรอตุรุกูอยากยามาชาราบุยนิ่งชาดอตุรุกูชิมยาดอมุดีกรณีงามดอตุรุกูกางดออยาโนนี่พิวาเสวีจวยวาดอตุรุกูเนจิตเตนลุไลดอมุดีชงจีเจมาดีจีเกเรเมรอเปพยาธิเกอมันเกเวจีมยาดออมุกูเปบาเรนุงเกเรตองนี่ด้วยมาจุนดุดอยยงจีเจฮา สิ่งข้อมูลเนี่ยมีอะไรจงเกี่ยอะไรกัตนาบ่าวต้องชอบทำมากยินสั่งเกี่ยอะไรบลูเว็บพิสปาสิที่เข็นขึ้นตัวมุ่งยินเสียแล้วยงจีเจสีบาลุเพิกคอเลยถ้าเกิดจีรามุดอ่ะที่เข็นขึ้นตัวนั้นยงจีตัวเรนเนี่ยเมื่อที่เข็มมาเอกาเกวสังชามุเอามาคนลงตัวเรด้วยยายาโกจอลวันไหนส่วนสีบาร์เลย เมื่อหาจงจีจินเนี่ยที่มาเกิดดูที่มีเอาเชียงขายอะไรเมื่อเราเห็นเสียมาดูทั้งปีฉันรู้ได้ยังกูขานาเนี่ยเสียมาสวยกันนี่เนี่ยนายกอะไรกูกูตาเดียวกูนี่เอามาดูเรื่องนี้ไปรอยงช่วยนายบุสิบวันยี่จัดเดือนกูจะล้านนายบุยาด้วยสุดท้ายจะยาวจุลมิโอเรียตมาอ่ะ ก็เชื่อว่าเนี่ยทุนยังเกิดลูกดูข่าวเรื่องเลยเว้ยอันนี้เว้ยทุนด้วยบิดอหนีจากอะไรทุกชาติก็ทุกอาทาวราพยาธิกิโยช่วยแม่ยงจีบิดอช่วยแม่เบิกเกจิมชิดเลยฉันรู้ด้วยมีอะไรเจ๊คีสิงโก้ที่คู่เว้ยสาธิตจับมาสู้แต่ในบางส่วนที่เนี่ยมาลายอสยองหนีจากเลยฉันรู้ด้วยเลยเว้ย ฉันรู้ด้วยในงานด้วยสุดท้ายไปจ่ายเอาที่ในงานเขาจะมีเงาบางขันสายอะไรในงานพิบาร์เลยแต่ว่าแต่ยังซาดาดีพอไปดูเจ้าว่าไปยี่มีมิวส์เนี่ยพี่ว่าเรื่องในงานจะคู่พี่เนี่ยจะคู่มาสุยงในจ่ายเลยยาวด้วยส่งเลยเด็ดแต่ยังได้ยิ่งกูมันมาด้วยฮะลุงจำบุษย์เนี่ยลูดายี่มีด้วยบาร์เลย
ti nai nga ha chuno lo ti yau si twe phya pe de let saung ta khu phit de yi bo mi ao tayan sa ra de ne po pi lo jwe wa si de phya thakin ha chuno lo ko be ro ma phit ma tha ba bu ti nai nga ye tamai ma lu a ni da ta khu do si de a da ga ngain chan ni phit de တရားမြတ်တာခြင်းပေါ်မှာစောက်တည်တဲ့ငြိမ်းချမ်းခြင်းလိုအပ်နေပါတယ်လွန်ခဲ့တဲ့သတင်းပတ်တွေမှာကျွန်တော်တို့အနေနဲ့ဒါကျွန်တော်တို့နာယူခဲ့တဲ့ဧဝံဂေလိကျမ်းမှာတောင်ပေါ်ဒေသကိုပြင်ပြတရားဟောတာကြားခဲ့တယ်အဲ့ဒီတရားတော်မှာငြိမ်းချမ်းခြင်းကိုပေါ်ဆောင်တဲ့သူတွေဟာမင်္ဂလာရှိတယ်လို့ဆိုပါတယ်တစ္ဆတိမှာ တရားမြတ်တာခြင်းကိုစာမုတ်တဲ့သူတွေဟာမင်္ဂလာရှိတယ်လို့လည်းပဲဆိုပြပါတယ်ကျွန်တော်တို့ငြိမ်းချမ်းခြင်းကိုလိုအပ်နေပါတယ်တရားမြတ်တာခြင်းကိုလည်းပဲလိုအပ်နေပါတယ်ငြိမ်းချမ်းခြင်းနဲ့တရားမြတ်တာခြင်းကကျွန်တော်ရဲ့နိုင်ငံကိုအလင်းရစေမြတ်မျက်လုံးတစ်စုံဖြစ်ပါတယ်လက်ရှိမြန်မာနိုင်ငံရဲ့အခြေအနေအားကရှုပ်ထွေးပြီးတော့ရှုတော့များစွာပါဝင်ပါတယ် ကျွန်တော်တို့ခရိယန်တွေလည်းပဲဒီအရှုပ်အထွေးထဲမှာအလွယ်တကူစီးမျောသွားနိုင်ပါတယ်ဒါပေမဲ့ကျွန်တော်တို့ဘယ်တော့မှစိတ်ပြအားငယ်ခြင်းမဖြစ်စေရဘူးငြိမ်းချမ်းခြင်းဟာဖြစ်နိုင်တဲ့အရာတစ်ခုဖြစ်ပါတယ်အဲ့ဒါကျွန်တော်တို့တူးဦးစီကနေစတင်ရမယ်ငြိမ်းချမ်းခြင်းဆိုတာအကျမ်းဖက်မှုတွေကင်းစင်နေုံပဲမဟုတ်ဘူးဆိုတာ ကျွန်တော်တို့ရဲ့စိတ်နေစိတ်ရဲ့အနေအထားသန့်ရှင်းခြင်းနိလန်တစ်ခုဝိညာဉ်တော်ရဲ့အတိတ်အပြည့်တစ်ခုဖြစ်ပါတယ်ဒီကိုမတော်မတော်ငြိမ်းချမ်းခြင်းဆိုတာဝိညာဉ်တော်ဘုရားရဲ့လက်ဆောင်တစ်ခုဖြစ်ပါတယ်ရအောင်လက်ခံကြပါစို့ကျွန်တော်တို့ ဒီနေရာမှာစုဝေးပြီးမြမတော်လုံးမှာငြိမ်းချမ်းခြင်းတရားမြတ်တာခြင်းနဲ့ခြေအေးသိမြတ်ခြင်းရရှိဖို့အတွက်စွတောင်းနေကြပါတယ်မြတ်သခင်မကိုငြိမ်းချမ်းခြင်းရဲ့ဗေမလို့လည်းခေါ်တကြပါတယ်ကောင်းကင်နဲ့ယေကြီးတို့ရဲ့ဗေမလို့လည်းခေါ်ပါတယ်ကျွန်တော်တို့အားလုံးငြိမ်းချမ်းခြင်းရဲ့တမန်များဖြစ်ကြပါစို့ဆင်းရဲဒုက္ခအမောင်းကို ໄຊທຸກຂໍໄຊບຣີສຸດຕ້ອງຈင်းໂກອັດສະມະພະສຸດຕ້ອງຈະວ່າຊຸຄິດໂຕຍະລຸງງານມາປາວິນີຕຸຄິດໂຕຍະກ້າໄດລ້ານໂກປາວິນຊောက်ລ້ານຕຸໄດ້ດ້ວຍພຽນແນທັດມຍောက်ຊິນແນກ້ອງເງິນບົງໂຕຕັດຈ້ວຈင်းຍະບົງກຸນໍໂກອະມັນຕະເກຍາຊິບາໄດ້ເບສົ່ງນີ້ແນສຸດຕ້ອງຈະຊຸຍິນຈານອີ ပြင်းမာတာကျွတ်တို့လက်များကိုစတန်းပြီးတော့ဆူတောင်းကြငြိမ်းချမ်းရေးပြင်မာဖြစ်တော်မူသောအမိမေတော်မြမပြည်သူပြည်သားအားလုံးတွင်ကျွတ်တို့ဆူတောင်းကြပါသည်ဒုက္ခဆင်းရဲတွေရောက်နေသူများအနှစ်သိမ့်ခြင်းကိုပေးတော်မူပါပရိပခါများကွဲပြားနေမှုများအပိုင်းပိုင်းဆုတ်ပြဲနေသောနိုင်ငံအားငြိမ်းချမ်းခြင်းကိုပေးတော်မူပါ အကြံဖက်မှုများအဆုံးသတ်ပြီးတိုက်ပွဲများအလဲတွေပြိမ့်နေသောသူတို့ဟာလုံခြုံမှုကိုပေးတော်မူပါငြိမ်းချမ်းခြင်းခြေအသိမြတ်ခြင်းပေါ်ဆောင်နိုင်ရာအားထုတ်တော်သူများအားခွန်အားပေးတော်မူပါခေါင်းဆောင်များကိုလည်းမြမပြည်ရှိတိုင်းသူပြည်သားများအားလုံးကောင်းကျိုးအတွက်သတိပညာရှိသောမြတ်သောဆုံးဖြတ်ခြင်းများချနိုင်ရာလမ်းညွှန်ပေးတော်မူပါ ကျွန်တော်တို့အူစီယာငြိမ်းချမ်းခြင်းစေတမာဖြစ်စေတော်မူပါမေတော်ဤကျင်နာသောစောင့်ရှောက်ခြင်းကိုယုံကြည်ကိုးစားလျက်မေတော်ဤဈာဝေစုပန်ခြင်းဖြင့်မြန်မာနိုင်ငံတော်အပေါ်မှာငြိမ်းချမ်းခြင်းကိုယခုမှစ၍အစေဆောင်ကြည့်ပေးတော်မူပါရာဆုတောင်းသနာရမြခံကြပါသည်အိုအမိမေတော်မာရီယာအာမင်သာသမီအရောက်တိုင်းတော်မှာဖျားသခင်ရဲ့ကောင်းကြီးမင်္ဂလာ တရားပါစေလို့ဆန္ဒပြုပါရယ်အခုလိုအတူတကွာဆုတောင်းရခြင်းဟာကျွန်တော်တို့တူးဦးစီအတွက်မိသားစုအတွက်
အသင်းတော်အတွက်မြန်မာနိုင်ငံတော်အတွက်အသက်စတင်ခြင်းတစ်ခုဖြစ်ပါစေ။မြန်မာပြည်အသင်းတော်အနေနဲ့လူတွေရဲ့ဆင်းရဲဒုက္ခတွေ၊လူတွေရဲ့ကားတိုင်လမ်းကိုတက်တည်ခံခဲ့သလိုငြိမ်းချမ်းခြင်း၊ကြွတဲ့ကြီးပွားခြင်းတို့နဲ့နှုတ်ထလာမဲ့သူတို့ရဲ့ပြန်လည်ရှင်ပြန်ထမြောက်ခြင်းကိုတက်တည်ခံကြမှာဖြစ်ပါတယ်။ ဒါမေတော်ဘိမှန်တော်ကနေပြီးတော့သူတို့အိမ်ပြန်သွားရပါမယ်။ယုံကြည်ခြင်းနဲ့မျှော်လင့်ခြင်းနဲ့ဖြစ်ပါမယ်။အလွန်တန်ရှင်းမြတ်သောမေတော်မာရီယာသည်သူတို့ရဲ့ဆုတောင်းတန်ကိုနားကျောင်းပါစေ။သူတို့အားလုံးကိုသာကွယ်ဆောင်ရွက်တော်မူပါစေသော။အာမင်။